မင်္ဂလာတော်ထောက်ချက်မှာငွေကျပ်380ရှိရုံနဲ့ရွာမြေစစ်စစ်ရင်းနှီးပြည်စုံရမယ်ဆိုရင်ရုံလားဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ဗရမများမြေအချက်မြေကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဒီနေ့လေးကတော့ရန်ပုံမှန်တန်ပြီးရှားပါအိမ်လေးတစ်လုံးပဲဖြစ်ပါတယ်ညနေစာ12ပေနောက်ကို90ကျပ်ရှိပါတယ်ရင်းနှီးပြည်စုံပါပါတယ်အိမ်လေးကလည်းစောက်ထားတာ80ရာလေးဆိုတော့အခုကာလအခုပေါက်ဈေး380နဲ့ရင်းနှီးပြည်စုံရတယ်ဆိုတာကလည်းရန်ပုံမှန်ရှားပါတဲ့အိမ်လေးပဲဖြစ်ပါတယ်အိမ်လေးရဲ့ပုံစံလေးကပြင်တော်အိမ်လေးကိုမှတိတိကျကျတက်ရရနဲ့80ရာကောင်းအောင်ဆောက်လုပ်ပေးထားတာဖြစ်ပါတယ်။အိမ်လေးထဲမှာဆိုလို့ရှိရင်ဖျားခန်းပါမယ်၊အိမ်ခန်းတစ်ခန်းပါမယ်၊ပြီးရင်မိဖို့ကြောင်ပါမယ်။အိမ်ရဲ့နောက်မှာကျတော့အင်္ဂါရှိမယ်။ပြီးလို့ရှိရင်မြေပိုလေးတွေလည်းရှိပါမယ်နော်။အိမ်လေးရဲ့ဒီနေရာကကျတော့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတော်ထောက်ကျန့်မြို့ကိုကြီးကုန်းကျေးအောင်ထဲမှာရှိတာပဲဖြစ်ပါတယ်။လူချင်းမများရှင်ထောက်ကျန့်မှာဒီလိုစိဒီလိုအိမ်ကိုရင်းနှီးပြည်စုံတဲ့ကဘယ်နေရာမှာမှဝယ်လို့မရရှာလို့မရနိုင်တဲ့အတွက်လက်လွတ်မကမ်းမဲ့အမြန်ဝယ်လိုက်တော့နော်။ဆက်လက်ရမယ့်ဖုန်းနံပါတ်လေးတွေက39995844လုံးက39991199ပဲဖြစ်ပါတယ်။မင်္ဂလာတော်ထောက်ကျန့်ဗရမများမြေအချက်ကြီးကပါ။အိမ်ချမ်းများပိုင်ဆိုင်နိုင်ကြပါစေ။လူချင်းမင်းတို့ရဲ့ကြည့်ရှုအားပေးမှုကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။